လယ်သမားကြီးရွမ်ပိုဟာတူနေတဲ့ရွာကလက်ကင်းပေါအောင်တိုင်လမ်းလျှောက်ရင်းတစ်ချိန်ကဂျုံနဲ့စံသီးနှံတွေအများအပြားထွက်ရှိတဲ့လေယာမြေတွေကိုကြည့်ရှုနေပါတယ်။တစ်ချိန်တုန်းကတကယ့်ကိုအောင်မြင်ခဲ့တဲ့မြာစိမ်းရောင်တော်လန်ရေးကာလတွေကပေါ့။ဒါပေမဲ့အခုတော့အခြေအနေတွေပြောင်းလဲကုန်ပါပြီ။ကနဂတောထရီယာရီယမနာဖေဂန်ဒါဆယ်နှစ်ကျော်အနည်း20လောက်ကစပြီးလေယာမြေတွေကအကျိုးအမြတ်တွေဟာတဖြည်းဖြည်းနည်းလာတဲ့ဘာကြောင့်လဲဆိုတော့စိုက်ပျိုးရေးအတွက်လိုအပ်တဲ့ဒီဇယ်ဓာတ်ဆီဓာတ်မြေဩဇာနဲ့မျိုးစေ့တွေကဈေးတွေတဖြည်းဖြည်းတက်လာကြလို့ပါလို့ပြောသွားတာပါမြို့တော်နယူးဒေလီကအဝေးပြေးလမ်းတွေမှာလယ်သမားတွေကအစိုးရပြဋ္ဌာန်းထားတဲ့လေယာမြေဥပဒေတစ်တွေရုပ်သိမ်းပေးရေးဆန္ဒပြနေတာ3လကျော်လေးလာတဲ့ရောက်နေပါပြီအဲ့ဒီလိုဆန္ဒပြသူတွေတဲကအများစုဟာအခုဒီဒါယာပူရွာလေးလူအိန္ဒိယမြောက်ပိုင်းကရွာတွေကလယ်သမားတွေအများစုဖြစ်ကြပါတယ်။နောက်ထပ်လယ်သမားတဦးဖြစ်တဲ့ဘာဂီဝန်ဒါဟီယာရဲ့နေစဉ်ဘဝရည်တည်မှုတွေဟာလည်းပုံမှုခက်ခဲလာပါတယ်။လယ်ယာမြေတွေဟာမြေစည်းလွှာခန်းကျောက်လာသလိုထုတ်ယူအသုံးပြုရတဲ့မြေအောက်ရေတွေကလည်းတဖြည်းဖြည်းနည်းလာပါတယ်။ဒါကြောင့်သီးနှံအထွက်လည်းကျဆင်းလာပါတယ်။သူဟာလုံးတလောက်အကျိုးမခံစားရဘူးလို့လဲစိတ်ထဲမှာတွေးလာပါတယ်။ဒါပေမဲ့တခြားဘာလုံးစားရမလဲဆိုတာလည်းမသိဘူးလို့ဆိုလာပါတယ်။အန်ဖတ်တယ်။ကျွန်တော်တို့မှာဒီလေယာလုပ်ငန်းကလွဲလို့တခြားအလုပ်ရွေးစရာမရှိပါဘူး။ကျွန်တော်ကပညာလည်းမတတ်ဘူး။ပညာတတ်တဲ့သူတွေတောင်မှအလုပ်မရနိုင်ကြဘူး။ကျွန်တော်ကဘယ်သူကအလုပ်ပေးမှာလဲ။ကျွန်တော်အသက်45နှစ်ရှိပြီးဘလို့လုပ်ပြီးတခြားနေရာကိုပြောင်းရွှေ့အလုပ်လုပ်ဖို့ဖြစ်တော့မလဲလို့သူပြောသွားတာပါ။အဲဒီလိုစိတ်ပြက်စရာတွေဟာလဲမြေအချဲ2ဟက်တာထက်နည်းတဲ့လဲသမားတွေစီမှာလည်းရှိကြပါတယ်။ကိုချဘတ်တိုင်းနေရီအော်ရူပါစိတ်နာပရေကျွန်တော်တို့လိုလူငယ်တွေဟာလေယာအလုတ်ကိုစွန့်ကျင်လာပါပြီတနေကုန်ပင်ပင်ပန်းပန်းလောက်ရပြီမဲ့အချိုးအမြတ်ကြတော့နည်းလွန်းလှပါတယ်လို့သူပြောသွားတာပါအိန္ဒိယဝန်ကြီးချုပ်နာရန္ဒရာမိုဒီကတော့သူတို့အစိုးရလက်ထက်ပြဋ္ဌာန်းလိုက်တဲ့လေယာမြေဥပဒေအသစ်ဟာကျေးလက်ဒေသတွေဖွံ့ဖြိုးတိုးတက်ဖို့ဖြစ်ပြီးလေယာမြေကဏ္ဍမှာပုပ်ပလိကယင်းနီးမြုပ်နှံမှုတွေကိုအားပေးတာဖြစ်တယ်လို့မကြာခဏခရီးပေးပြောပါတယ်ဒါပေမဲ့လည်းဆန္ဒပြပွဲတွေကအတန်တွေဟာဒီရွာတွေကလယ်သမားတွေစီကူးစလဲကူးဆက်လာပြီးသူတို့ရဲ့အနာဂတ်မသေးချာမယေမယားဖြစ်နေတဲ့အပေါ်မှာစိုးရိမ်နေကြပါတယ်။ हमारा जो किसान इतना पढ़ा लिखा नहीं है ये तो गवर्नमेंट को भी पता है လယ်သမားတွေကတိတ်ပြီးပညာမတတ်ကြတော့ပုပ်ပလိကကုမ္ပဏီတွေနဲ့တီးနှံဈေးတွေအလျှော့တင်မလုပ်တတ်ကြဘူး။အဲ့ဒီအတွက်လယ်သမားတွေကသူတို့အလိန်ခံရမှာစိုးရိမ်နေကြတယ်အခုရှိတဲ့စနစ်ကတော့အ ਨੇ စုံသူတို့ငွေရနေပါသေးတယ်လို့ပြောသွားတာပါတချို့ကဆန္ဒပြတဲ့စီကိုလမ်းလျှောက်သွားကြတယ်တချို့ကလက်ထွန်ဆက်တွေမောင်းသွားကြတယ်လယ်သမားတွေကအဲ့ဒီဆန္ဒပြပွဲတွေစီကနေအရင်ဆယ်စုနှစ်တွေကအစိုးရကနေပြီးတန်23မျိုးကိုဈေးနှုန်းအာမခံထားတာမျိုးတရားဝင်ဖြစ်အောင်တောင်းဆိုနေကြပါတယ် MSP pe legal guarantee ho is pe kanun banaya jaye ပြီးတန်ဈေးကိုအ ਨੇ စုံဘလောက်အထိပေးဝယ်ရမယ်ဆိုတာဥပဒေပြဋ္ဌာန်းရမယ်အဲ့ဒီလိုမှမလို့ရင်ပုပ်လိကကုမ္ပဏီတွေကသီးနှံဈေးကိုကောင်းကောင်းပေးဝယ်မှာမဟုတ်ပါဘူးလို့သူပြောသွားတာပါအခုဆိုရင်လယ်သမားတွေရဲ့ဆန္ဒပြသတင်းဟာသတင်းစာတွေမှာထိတ်ဆုံးကပါနေတယ်လို့ကြီးလက်တွေကလယ်သမားတွေကလည်းအစိုးရပြဋ္ဌာန်းမဲ့လေယာမြေဥပဒေအစ်ကိုပြည့်ပြည့်အောင်လှုပ်ဆောင်နေကြပါတယ်ဒါပေမဲ့အချိန်တွေကတော့ကြာအောင်မှဖြစ်ပါတယ်ခင်ဗျာကိစ္စနေတာဂျာပါ